လေးချိန်မြောက်ကျက်ထောင်နံအောင်မာလီတိမ့်စုဖွံ့ဖွဲ့ကိုဇွန်လ10ရက်နေ့ကပြုလုပ်ခဲ့ပြီးရောင်းမကုန်ထီ9သိန်းကျော်ရှိခဲ့တယ်လို့သိရပါတယ်။ဒီလေးချိန်မြောက်ထီဖွံ့ဖွဲ့အတွက်ကအခရာကနေကညာအခရာတီစုစုပေါင်းအခရာ43လုံးနဲ့ထီစောက်3သန်းခွဲကျော်ထုတ်ဝေခဲ့ပြီး3သန်းကျော်ရောင်းရခဲ့ပါတယ်။ဒါကြောင့်ထီစောက်9သိန်းကျော်ဟာရောင်းမကုန်ထီဖြစ်ကျန်နေတာပါ။ဒီသဘောကတော့အောင်မာလီထီရဲ့သဘောပါပေါ့နော်ဒီမှာတံမိုးတိုးမြှင့်တိုင်းမှာတံမိုးတွေပေါ့နော်ဒီလက်မှတ်တံမိုးတွေပြောင်းလဲမှုရှိတိုင်းမှာเนาะဝယ်လိုအားတွေအကျဆက်တာပါတယ်ဒီလိုပဲအလားတူပဲရှေ့မှာပြောင်းခဲ့တဲ့အနည်းဆုံးပေါ့နော်200ကျပ်တန်နေ900ကျပ်တန်ပြောင်းတဲ့အချိန်မှာလဲ10ချိန်လောက်အထိเนาะမရောက်အထိရှိခဲ့ပါတယ်10ချိန်မြောက်အထိပေါ့နော်10ချိန်မြောက်အထိမရောက်အထိရှိခဲ့ပါတယ်ဟိုဒီလက်မှတ်တံမိုးပြောင်းလဲတိုင်းပါဖြစ်တတ်တဲ့အလေထားရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအချိန်မှာကန်ဆန်းသူအနေနဲ့ကလည်းပေါ့နော်စတင်ပြီးတော့เนาะစတင်ပြီးတော့ဟိုပေါ့เนาะဟိုဆောင်ရဲအဲ့ဒါပေါ့ကန်ဆန်းသူအနေနဲ့ကလည်းဒီလက်မှတ်အပြောင်းလဲမှာပေါ့เนาะဒါဝေလူအားတွေเนาะထိမ့်သိမ့်တဲ့အနေအထားလေးတွေရှိတယ်ကျက်တထောင်နဲ့ထီရောင်းချမှုမှာပထမအချိန်ကရောင်းမကုန်ထီရှိခဲ့ပေမဲ့နှစ်ချိန်မြောက်မှာရောင်းမကုန်ထီ၄သိန်းကျော်ရှိခဲ့ပြီး၃ချိန်မြောက်မှာတော့ရောင်းမကုန်ထီဟာ၂သိန်းကျော်ရှိခဲ့တာဖြစ်ပါတယ်เนาะထီလုပ်ငန်းရှင်တွေပေါ့ထီလုပ်ငန်းရှင်တွေကလည်းပြောရရင်တော့သူတို့ရှောင်းနိုင်မယ်လို့ခံမှန်းထားတဲ့အရေအတွက်တူရှုပ်ယူကြတာရှိပါတယ်။အဲ့လိုရှုပ်ယူကြတာတွေဖြစ်တဲ့အတွက်ကြောင့်ဒါထီလက်မှတ်ကြံတာကဒါဖြစ်ပေါ်တဲ့အနေအထားရှိပါတယ်။အခုထီပွင့်ပွဲမှာတော့ဝေဝေဆဆဆူမဲစနစ်နဲ့ရောင်းမကုန်ထီလက်မှတ်တွေကပောက်တဲ့ဆူတွေကိုပြန်လည်မဲနိုင်ပေးတာတွေကိုပြုလုပ်ပေးခဲ့ပါတယ်။ဒါ့အပြင်အောင်မာလီတိမ့်စုဌာနအနေနဲ့လက်ရှိမှာရောင်းရငွေရဲ့60ရာခိုင်နှုန်းကိုဆူမဲဖောက်ပေးနေတာဖြစ်ပြီး၅ချိန်မြောက်ထီကစပြီးဗန္နာသိန်းရောင်းငွေတွေကဆူမဲကိုထပ်မံထည့်သွင်းပေးသွားမယ်လို့သိရပါတယ်။အခု၄ချိန်မြောက်ကစပြီး900ရန်ထီရောင်းချမှုတွေကိုရပ်ဆိုင်းခဲ့ပါတယ်။နောက်ပြီးအပြောင်းလဲဖြစ်ဒုတိယမြင့်ဆုံးစုကို73,000စုတစ်စုတိုးပြီးချီးမြှင့်ခဲ့ပါတယ်။အရင်ကပေါ့နော်900တန်းအထိမှာ900တန်းအထိမှာအမြင့်ဆုံးစုတိန်းတောင်ဖြစ်ပါတယ်အဲဒီတော့ကြောင့်ဟို1000တန်းအထိဖြစ်လာတဲ့အခါမှာတိန်းတောင်စုကိုထည့်သွင်းပြီးတော့ဟိုရတာမရှိပါဘူးအခုကတော့900တန်းကြီးရန်နာသွားပြဖြစ်တဲ့အတွက်ကြောင့်
ဒါတင်းတောင်စုကိုเนาะထည့်သွင်းပြီးတော့အချင်းချင်းပြတ်ပါတယ်။ဒါပေမဲ့အချိန်တွေမှာလည်းဒါတင်းတောင်စုကိုပုံမှန်အတိုင်းပေါ့เนาะအပတ်စဉ်ထည့်သွင်းချင်းမြင်နိုင်အောင်ဆောင်ရွက်တော့ပါဖြစ်ပါတယ်။